ကိုရဲ့ဆိုတာ pop မင်းကြောင့်ပဲငါတွေ့နေတောက်လိုက်တဲ့ဆို Okay, I'm gonna CPR this. တလုံးမှမပြောင်းမဲနဲ့အဲ့တိုင်းပြန်ဆိုကြည့်မယ်နော်ကိုရဲ့ဆိုတာ pop မင်းကြောင့်ပဲငါတွေ့နေတောက်လိုက်တဲ့ဆိုတာတိုင်းမှာမင်းကဆိုတာ pop ကိုရဲ့ဆိုတာ pop ရန်ဘူးလို့အေးပေးပါစက်တိုက်ပြီးတော့ပေးပါမင်းကဆိုတာ pop မင်းကငါရဲ့ဆိုတာ pop မင်းကဆိုတာ pop မင်းကငါရဲ့ဆိုတာ pop maybe you want to hit the top hamburger maybe hit the spot okay I agree this is not working stop it ထိုင်းကိုဆိုထားတဲ့ဟာတစ်ခုတွေ့တာကွာမြန်မာလိုချင်မှာပို့ဆိုနေတခုရှိတာလေအဲ့ဘယ်လိုပြောရမလဲ region alike ပေါ့နော်ဒီလိုမျိုးအရန်ပေါက်တဲ့ရုပ်ရှင်တို့ဘာလို့ဆိုလို့ရှိရင်အဲ့နိုင်ငံနဲ့ alike dubbing လုပ်ပြီးတော့ရုံပြန်တင်တာတို့အဲ့လိုနောက်ခံစကားပြောပေါ့နော် Netflix ထဲမှာတော့မှအဲ့လိုမျိုး option ထဲမှာရှိတဲ့နိုင်ငံတွေရှိတယ်ကွာဆိုအင်္ဂလိပ်စာနဲ့ပြောပြတာရှိဂျပန်စာနဲ့ပြောပြတာရှိတယ်အဲ့လိုမျိုးရှိတယ်ကွာအဲ့တော့ဒီတချင်းကိုတခြားနိုင်ငံတွေရဲ့ဘယ်လိုပြောမလဲ version တွေလည်းရှိမှာပဲပေါ့နော်ဒါပေမဲ့တကယ်တမ်းမြန်မာလို dubbing လုပ်ပြီးတော့မြန်မာလိုပြန်ဆိုမယ်ဆိုလို့ရှိရင်အခုလိုကြီးawkward ဖြစ်နေမှာလားမသိဘူး